အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့အားလုံးစိတ်ဝင်စားနေတဲ့ Tecno ရဲ့ Camon 20 Pro လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ် Camon 20 Pro ပါ AMOLED display 8.2 နဲ့လာပါတယ်ဈေးနှုန်းကတော့9,900ပါကျွန်တော်တို့ဒီမှာတော့ပါတဲ့ spec တွေလည်းအကျန်းရေးပေးထားပါတယ်64 megapixel main camera ပါမယ် AMOLED 120Hz display မှာ 6.67 inch selfie camera 32 megapixel Helio G99 နဲ့လာမယ် RAM 8256 memory extension 8GB ရတာဖြစ်တဲ့အတွက် RAM 16GB နဲ့သုံးလို့ရမယ်နောက်ပြီးတော့မှကျွန်တော်ကြည့်မယ်ကျွန်တော်ကာဘာလေးကပါတယ်ဘေးပေါင်တွေကိုအကွတ်ကတော့ကျွန်တော်ဆီလီကွန်နဲ့လုပ်ပေးထားတယ်နောက်ကတော့ကျွန်တော် plastic bag လိုအမှာပုံစံမျိုးလုပ်ပေးထားတာကိုတွေ့ရပါတယ် Type C ကျိုးTecno ရဲ့ original နဲ့ချက်33 watt fast charging ကောင်းပါပါမယ် Camon 20 Pro လေးရဲ့ back ကပါအသားနာပါအပြာရောင်မှာတော့ leather texture finish နဲ့အသုံးပြုပေးထားတာဖြစ်ပြီးတော့တော်တော်ကိုကန်ရတဲ့ back ကပါ feeling က premium ဖြစ်တယ်ဆိုတဲ့ခံစားချက်ကိုရတယ် frame အနေနဲ့ကတော့ကျွန်တော်တို့ဒါ flat frame ပဲပေါ့နော်လုံးဝ flat ဖြစ်အောင်လုပ်ပေးထားတာတော့လှတယ်ဖုန်းရဲ့အထူကကျွန်တော် 8.2mm ပဲရှိပြီးအလေးချိန်အနေနဲ့ဆိုရင်ဒါ190 gram ကျော်ပဲရှိမှာဆိုတော့ပေါ့ပေါ့ပါပါနဲ့ဒီဇိုင်းထားလာကင်လို့ရတဲ့ဖုန်းဖြစ်တယ်အဓိကတော့ leather texture finish ကိုမှသူ့ရဲ့ဒီနောက်ကသုံးထားတဲ့ polygon texture design လေးတွေဟာသူတို့အခေါ်ကတော့ Tecno Camon bezel design ဆိုပြီးတော့သူတို့သုံးထားတာ website မှာကြော်ညာထားတယ်ပေါ့ flash me ကိုပုံမှန်ကျွန်တော်မြင်တွေ့နေကြပုံစံမဟုတ်ဘဲနဲ့ ring flash လေးလုပ်ပေးထားတာကိုတွေ့ရတယ်နောက်တစ်ခုအနေနဲ့က camera အနေနဲ့64 megapixel ကျွန်တော် main camera ပါပြီးတော့အရင်မြင်တွေ့နေကြ RGB sensor RYB sensor တွေစား RGWB sensor ကိုသုံးပေးထားတာဖြစ်တဲ့အတွက်ဒါရုပ်ထွက်ညပိုင်းရိုက်တဲ့နေရာမှာပို့ပြီးတော့ပိုကောင်းမယ်တော့သူတို့ရဲ့ launch လုပ်တဲ့နေရာမှာပြောသွားတယ်အောက်မှာတော့ကျွန်တော်တို့ depth sensor တစ်လုံးရင် QVGA sensor တစ်ခုရပါတယ်မကောင်းတဲ့အချက်တစ်ခုထည့်ပြောရမယ်ဆိုရင် ultra wide lens မပါတာတော့မမိုက်ဘူးအဲ့ဒါသာပါလိုက်မယ်ဟဲ့ဆိုတော့လုံးဝ perfect ဖြည့်စုံမဲ့ဖုန်းတစ်လုံးလို့ပြောလို့ရတယ်အပေါ်ဘက်မှာတော့ speaker တစ်လုံးပါမယ်ဒီဘက်ဘေးမှာတော့ကျွန်တော် volume up down power button အောက်ဘက်ချမ်းမှာလည်းကျွန်တော် speaker တစ်လုံး type C port mic 3.5mm audio jack ပါမယ်ဒီဘက်မှာတော့ကျွန်တော်တို့ SIM injector port လေးပါပါတယ်တစ်ချက်တစ်ခါလေးကျွန်တော်ကြည့်လိုက်အောင် SIM slot ကတော့ 3 gas slot ဖြစ်ပြီးတော့ single net gas memory gas ပြိုင်လို့ထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ်ကျွန်တော်ရှေ့ဘက်မှာတော့32 megapixel selfie camera တက်ဆင်ပေးထားပြီးတော့ screen size အနေနဲ့က6.67 inch AMOLED display ကိုအသုံးပြုပေးထားလို့ 120Hz refresh rate support ပေးတယ်။နောက် color gamut အနေနဲ့ဆိုလဲ DCI-P3 support ပေးတယ်ဆိုတော့ရုပ်ထွက်အနေထားတော့တော်တော်အဆင်ပြေမဲ့အနေထားမှာရှိမယ်။နောက်ထပ်သိသာသွားတာက Tecno Camon 20 Pro မှာပိုပြီးကောင်းတဲ့အချက်ကတော့ကျွန်တော်တို့ရခင်မျိုးဆက် Camon 20 တဲ့ bezel တွေပေါ့နော်။ချင်းနေ bezel တွေကတိတိတသာပိုပြီးသေးသွားတယ်ဆိုတဲ့ခံစားချက်ကိုရတယ်။ထွက်ခဲ့တဲ့ Camon series တွေမှာတိုးတက်လာဆုံးအချက်ကတော့ Camon 20 Pro မှာ under display fingerprint စတင်ပါဝင်လာတာဖြစ်ပါတယ်။ဒါတော့ကျွန်တော်တို့ Camon 20 Pro လေးကိုမြင်တွေ့ရမယ့်အနေထား display အနေနဲ့ကကျွန်တော်တို့ဒါ brightness ကဘယ်လောက်အနေထားမှရှိတော့ကြည့်အောင် brightness ဘယ်လောက်ထိတင်ထားတော့ brightness အနေနဲ့ကကျွန်တော်တို့တော်တော်လင်းနေဆိုတဲ့ AMOLED display ကိုသုံးပေးထားတာကိုကျွန်တော်တို့တွေ့ရတယ်။ Tecno ရဲ့ထုံးစံတိုင်းကတော့ကျွန်တော်တို့ဒီမဲ့ Google service ဘာညာအားလုံးပါဝင်မယ်နောက်တစ်ခုကောင်းတဲ့အချက်ကတော့ကျွန်တော်တို့ call recording တွေအသုံးပြုတဲ့နေရာမှာအတန်ဖမ်းနေပါသည်လို့မအော်ဘဲနဲ့အသုံးပြုလို့ရနိုင်တာ20 Pro ရဲ့ကောင်းတဲ့အချက်တစ်ခုဖြစ်တယ် refresh rate လေးကျွန်တော်တို့ဝင်ကြည့်ရအောင်ပါ refresh rate ကကျွန်တော် display and brightness အဲ့ဒီမှာကျွန်တော် screen refresh rate ဆိုတာရှိပါတယ် Camon 20 Pro မှာအဲ့ဒီတစ်ချက်လေးသဘောကျစရာကောင်းပါတယ် auto save refresh rate ဆိုပြီးတော့လည်းကျွန်တော်တို့ထားလို့ရပါတယ်တခုကောင်းတာဗာလဲဆိုတော့ 16Hz 90Hz 120Hz ဆိုပြီးတော့ချိန်ပြီးလို့ရတာတခုကောင်းတယ်တချို့ဖုန်းတွေမှာကျတော့ 120Hz ပါလာရင် 120Hz ကနေ 16Hz ကိုပဲချိန်လို့ရတယ်ဒီမှာတော့ကျွန်တော်တို့သူ့ပန်တွေကစိတ်ကြိုက်ထားလို့ရတယ်120လား19လား16လားကျွန်တော်စိတ်ကြိုက်ထားလို့ရတာတော့ပို့ပြီးတော့သဘောကျစရာကောင်းတဲ့အချက်တစ်ခုဖြစ်တယ် AMOLED display ဖြစ်သွားတဲ့နေ့ကြီးကျွန်တော် always on display feature ကလည်းကျွန်တော် Camon 20 Pro မှာအသုံးပြုနိုင်မှာဖြစ်ပါတယ်အဲ့တော့ပုံစံအနေထား AOD ကတော့ကျွန်တော်စိတ်ကြိုက်ပုံရိပ်လေးတွေကိုဒီမှာရွေးချယ်ပြီးတော့ကျွန်တော်တို့ထားလို့ရတယ်ပေါ့နော်အဲ့တော့ screen off ထားတဲ့အနေထားမှာဆိုရင်သူ display လေးမှာကျွန်တော်တို့ပေါ်ပါလိမ့်မယ်အဲ့တော့နမူနာလေးကြည့်လိုက်ပါနော်ဖိုင်လို့ဒါဆိုကျွန်တော် always on display အနေနဲ့ထားပြီးသုံးလို့မြင်တွေ့ရမယ့်အနေထားလေးကိုပြခဲ့တာပါဖုန်းမှာပါတဲ့ spec တွေကိုလည်းကျွန်တော်တခါတည်းပြပေးပါမယ် my phone မှာ Tecno Camon 20 Pro ဒီကောင်တော့ 4G version ပါ 4G version ကတော့ Helio G99 နဲ့လာတယ် Android version 13 selfie camera 32 megapixel main camera 64 megapixel traffic camera ပေါ့ဒီမှာကျွန်တော်တို့ RAM 8ကိုမှဒီ
visual RAM 8GB ထိတိုးသုံးလို့ရတာဖြစ်တဲ့ကြတော့ RAM 16GB အနေထားထိထိုးသုံးလို့ရမယ်နောက်ကျွန်တော်တို့ 256GB storage ရမယ် battery 5000 mAh 33W quick charging screen size ကတော့ကျွန်တော်တို့ 6.67 inch ကိုမှ Full HD Plus resolution နဲ့ကျွန်တော်တို့ကြည့်ရမှာပါကျွန်တော်ပါဝင်တဲ့ under display fingerprint ကလည်းတွတ်တွတ်လက်လက်နဲ့အလုပ်လုပ်တာကိုတွေ့ရပါတယ်ကင်မရာတွေအနေနဲ့ကတော့ကျွန်တော်တို့ပုံမှန် Tecno ရဲ့ထုံးစံတိုင်းဒီအောက်ကနေအပေါ်ကိုဆွဲချလိုက်ရင်ပါတဲ့ camera feature တွေအားလုံးမြင်ရပါတယ်ဒီမှာကျွန်တော်တို့ slow motion video AI cam portrait super night sky shot ဆိုတဲ့ feature ကြတော့ကျွန်တော်တို့ဟိုကောင်းကင်ကြီးကို effect ထည့်ပြီးတော့ရိုက်လို့ရပါတယ် AI နဲ့ကောင်းကင် detection ရှိရဆိုရင်စိတ်ကြိုက်ကျွန်တော်တို့ကောင်းကင်ကြီးမှာရှိနေတဲ့တိမ်တွေအနေထားကိုစိတ်ကြိုက်ပြောင်းလို့ရပါတယ်နောက် document AI shot pro move panorama move timeless jewel video ပါတယ်အဲ့တော့ကျွန်တော်တို့စိတ်ကြိုက်ချိန်ကြီးနိုင်နေဆိုတော့ pro move နဲ့ရရင်တော့ပို့ပြီးတော့ camera setting တွေနားလဲရင်ပို့ပြီးတော့ရုပ်ထွက်ကောင်းတဲ့ဟာတွေရနိုင်တယ်ကျွန်တော် slow motion move မှာတော့အမြင့်ဆုံးအနေနဲ့က240 fps ထိကျွန်တော် slow motion ရိုက်လို့ရပါမယ် video ကတော့ကျွန်တော်တို့ 2K ထိရပါမယ် 2K 13 fps 1080p 16 fps ထိဒါအမြင့်ဆုံးထားရိုက်လို့ရပါမယ်ရှေ့နောက်အတူတူပဲပေါ့နော်ရှေ့ကင်မရာမှာဟေ့ဆိုရင်လည်းကျွန်တော်တို့ 2K ထိ video ရိုက်လို့ရတာကိုတွေ့ရပါတယ် Tecno ရဲ့ကင်မရာဒီ selfie ကင်မရာတွေမှာအနေဖုန်းတွေမှာလည်းပါပါတယ်ဒီ mid range ဖုန်းမှာမဟုတ်ဘူးသူကကျွန်တော်တို့ flash light ပေါ့နော် flash light ကအမြင်နဲ့ပါတယ်သူရဲ့ portrait mode မှာသူကကျွန်တော်တို့ဒီ bokeh effect ဘယ်လောက်ကျွန်တော်တို့ aperture ကိုဘယ်လောက် size နဲ့ရိုက်ချင်တော့နောက်တစ်ခုအနေနဲ့ကဒီကျွန်တော်ကင်မရာမှာဒီ main ကလေးတွေဟိဆိုရင်လည်း make up look တွေယောက်ျားလေးဆိုလဲဒါဟို look ပေါ့နော်ပြင်ဆင်ထားတဲ့ပုံရိပ်ကိုသူ့ AI stint နဲ့ကျွန်တော်တို့ထည့်ပြီးထားတာတွေ့ရပါတယ်အဲ့တော့အဲ့ကောင်တွေကကျွန်တော်စိတ်တိုက်ပြင်လို့ရတယ်ပေါ့နော်ဒီမဲ့အများကြီးပါတယ်နော် super night move AI shot ကျွန်တော်တို့ရိုက်ထားတဲ့ပုံရိပ်အချို့ကိုလည်းထည့်ပေးလိုက်ပါတယ်ဒီကျွန်တော်တို့ studio မှာပုံမှန်ရိုက်နေကြတိုလီမုတ်ဆာလေးတွေကားလေးတွေပင်လေးတွေရုပ်လေးရိုက်ကြည့်ရနေမှာရတဲ့ပုံရိပ်တွေကတော့ saturation ကောင်းကောင်းလေးနဲ့ရတယ် selfie camera ကတော့ကျွန်တော် portrait မှုတွေမှာ beauty မှုဘာညာပါတဲ့အတွက်ကတော့ကျွန်တော်စိတ်ကြိုက် skin tone တွေကိုပြင်ပေးတာဖြစ်တဲ့အတွက်လှလှပပပုံရိပ်ရအောင်တော့ရိုက်လို့ရတယ်ကင်မရာက OIS မပါတာဖြစ်တဲ့အတွက်ကျွန်တော်တို့ကတကယ်လို့ဟိုကိုကရိုက်နေတော့မှလက်မငိမ့်တာဟိုဘာမျိုးဆိုတော့ shaky ဖြစ်တဲ့ပုံရိပ်နည်းငယ်ဖြစ်နိုင်တယ်။ကောင်းတာတစ်ချက်က Camon 20 Pro မှာသိတာကသူတို့ပြောထားတဲ့အတိုင်းပဲပေါ့နော်။သူ့ရဲ့ sensor ကကျွန်တော်တို့ night shot တွေရိုက်တဲ့အချိန်မှာပိုလင်းပြီးတော့ပိုကြည်တဲ့ပုံရိပ်ရတာတော့သေချာတယ်ပေါ့နော်။ဒါအမှောင်အလင်းရောင်နေတဲ့နေရာအမှောင်ရှိတဲ့နေရာမှာရရင်တော့ကျွန်တော်တို့ဒါကြီးလင်းနဲ့ရုပ်ထွက်ကိုရတယ်ဗျအဲ့တခုတော့ကောင်းတယ်နောက်တစ်ခုအနေနဲ့ကပုံမှန်ကျွန်တော်တို့လင်းရောင်ရှိတဲ့နေရာမှာရိုက်တဲ့ဟိဆိုတော့ခါကြရင် image processing ကဟို saturation ကြီးက over saturate ဖြစ်တဲ့ပုံစံမျိုးဘက်ကိုထွက်တဲ့ပုံရိပ်အချို့ကိုလည်းတွေ့ရတယ်ပေါ့ဒါတော့ကျွန်တော်တို့လည်းကင်မရာချက်ချင်း unbox လုပ်ပြီးစမ်းတာဖြစ်တဲ့အတွက်နောက်ပိုင်း software optimization ရတဲ့အချိန်မှာတော့ဒီတက်ပိုကောင်းတဲ့ result လေးရရင်ရလာနိုင်တယ် selfie ကတော့ကျွန်တော်တို့ရိုက်ထားတဲ့ပုံရိပ်တွေဒီမှာအနည်းငယ်portrait ဘာညာအားလုံးကိုထည့်ပေးလိုက်တယ်ပုံမှန် landscape ရိုက်တဲ့ပုံတွေကိုလည်းကျွန်တော်တို့နမူနာကြည့်လို့ရအောင် 1H 2H နဲ့ရိုက်ခဲ့တဲ့အားလုံးလည်းကျွန်တော်တို့ထည့်ပေးလိုက်ပါတယ်ကင်မရာကတော့အရင်လမ်းပြန်နေအောင်ကောင်းတဲ့ထဲမှာတော့မပါဘူးဒါပေမဲ့ရိုက်ရင်တော့အဆင်ပြေတဲ့ပုံထွက်တော့ရပါတယ်ဆိုတော့ဒါ Tecno Camon 20 Pro မှာရမယ် Mobile Legends setting မှာ refresh rate high graphic high အနေနဲ့ပဲကျွန်တော်တို့ဆော့လို့ရပါမယ် Camon 20 Pro ပေါ့နော်တော့ကျွန်တော် Camon 20 Pro ရဲ့ patch မှာရမယ် graphic setting တွေကြည့်မယ်ပေါ့နော်40 fps ပဲရမှာပါမျှော်လင့်ထားပြီးသားအတိုင်းကတော့HDR high ထိရမယ် balance က ultra smooth ultra ရပါမယ် gyro sensitivity ပုံပေါ်ကတော့ကျွန်တော်ဒီမှာ gyroscope မှာ always on ပြီးတော့စမ်းကြည့်လိုက်ပါဦးမယ်gyro ကတော့ကျွန်တော်တို့အရင်စမ်းမှုတဲ့ Camon series တွေထဲမှာအပေါ်ဆုံးလို့ပြောလို့ရပါတယ်တော်တော်ပေါ့ပါတယ် Power 4 Pro တက်လည်း gyro ပေါ့ပါတယ် Camon 20 Pro မှာเนาะကျွန်တော်တို့ graphic ကတော့ smooth ultra HD high နောက် balance ultra ရပါတယ်တော်တော်ကြီးကို gyro ပေါ့ပါတယ်ကျွန်တော် speaker နှလုံးပါပါတယ်ဗောနော်ကျွန်တော်ဒီမှာရယ်ဒီ earpiece ပါလိုက်ပြီးတော့ speaker ထွက်ပေးပါတယ်လို့အဲကျွန်တော်ဒီထိတ်လေးရပါတော့ဒီကနေတစ်ခုထွက်တယ်ဒီကနေတစ်ခုထွက်ပါတယ်ဒီလို speaker ဗောနော် dual speaker ပါအတန်းတော့ဒါအကုန်ပါပဲ
ဒါပဲပေါ့နော်အတန်းတော့ကျွန်တော်တို့ကြားခဲ့တဲ့အတိုင်းပဲdual speaker တော့ပါတယ်ကျွန်တော်အနေနဲ့ကတော့ပုံမှန်ပဲ USB speaker ပါလို့ဆိုပြီးတော့အရင်ထိုးပြီးတော့ဟိုဘယ်လိုပြောမလို့လမ်းပြန်နေအောင်တော့သူ့ speaker တွေကိုတိတ်ပြီးတော့ကျွန်တော်သဘောမကျဘူးဒါပေမဲ့ဘာဖြစ်ဒီဈေးထဲမှာ AMOLED နဲ့ dual speaker ပါလာတော့ကောင်းတယ်လို့တော့ပြောလို့ရတယ်ပေါ့နော်ပုံမှန်ရှိတဲ့ dual speaker ပဲဒီကျွန်တော်တို့Pova 4 Pro မှာပါခဲ့တဲ့အတန်လောက်ပဲဗျ Camon 20 Pro လေးရဲ့ရုပ်ထွက်ကာလာအနေထားပါ display ပိုင်းအနေနဲ့ကတော့ဒီဈေးတန်းဝန်းကျင်ကုမ္ပဏီဖုန်းတွေရဲ့ display မှာတော့တော်တော်အဆင်ပြေတယ်ကောင်းတယ်ဆိုတဲ့အနေထားတစ်ခုမှရှိတယ် AMOLED ကို 120Hz refresh support ပေးတယ်လို့ DCI B3 color gamut support ပေးတာဖြစ်တဲ့အတွက်တော့ color production လည်းမစိုးဘူး contrast ratio ကလည်းအများကြီးပါတာဖြစ်တဲ့အတွက်ဒါကျွန်တော်တို့တော်တော်ကိုကြည့်ရတာအဆင်ပြေတယ် brightness ဆိုရင်ဒါကျွန်တော်ဘာမှမတင်ရသေးဘူးเนาะ3ချိုးတစ်ချိုးလောက်ပဲတင်ရသေးတဲ့အနေထားမှာတော့brightness ကတော်တော်လင်းလင်းကိုကြည့်လို့ခံစားလို့ရပါတယ်အဲ့တော့နေအောင်ထဲမှာပဲသုံးတာပဲဖြစ်ဖြစ်ဒါကျွန်တော်တို့ဒီ viewing angle ဆိုလည်းဒီမှာကြည့်လိုက်ပါတော့ကျွန်တော်လောက်ဆောင်းနေတဲ့ height ဆိုရင်တော့ viewing angle လည်းအများကြီးရတာကိုတွေ့ရပါတယ်အဲ့တော့ display ဘိုင်းအနေနဲ့ကတော့ကုတ်ပါတယ်โอเคပါအဲ့တော့ကျွန်တော်တို့အခုမြင်တွေ့ကြည့်ရှုခဲ့ရတော့ Camon 20 Pro ရဲ့အရုပ်တွေအတန်တွေပေါ့ display လုံးဝ perfect အဆင်ပြေတယ်ဒီဈေးထဲမှာကောင်းတယ် dual speaker ကတော့ dual speaker ပါတယ်ပုံမှန်အနေထားပဲလို့ကျွန်တော်တို့ပြောလို့ရတယ်ဒီနေ့ကျွန်တော်တို့ Camon 20 Pro လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောရမယ်ဆိုရင် design ပိုင်း pic quality ပိုင်းကပြောစရာမရှိတော့အောင်ကိုတော်တော်မိုက်တဲ့အနေထားတစ်ခုမှရှိတယ် G99 နဲ့လာတဲ့ကုမ္ပဏီလုံးတွေရဲ့ဖုန်းဈေးထဲမှာပေါ့နောက်က leather texture ရဲ့ hand feeling ကလည်းကောင်းတယ်ကျွန်တော်တို့ဒီအဓိကတော့ကျွန်တော်တို့လက်ရမထင်တာသဘောကျတယ်သူ့ leather texture လေးလုပ်ပြီးထားတာ camera band လေးကတော့ကျွန်တော်ဒီမှာမြင်တဲ့အတိုင်းမဆိုးသလောက်လေးထွက်ချင်တယ်နောက်အားလုံးကြိုက်တဲ့နှစ်ချက်ပေါက်လည်းပါတယ်ပေါ့နောက်ထပ်ပိုပြီးတော့ဟိုဒီဖုန်းရဲ့ perfect ဖြစ်တယ်ဆိုတဲ့နေရာမှာ display ကိုကြည့်လိုက်မလား AMOLED display ပါတယ် speaker dual speaker ပါတယ် memory card ထည့်မလား single card ဆိုင်မလားသုံးလို့ရတယ်ဒီ G99 ရဲ့ performance မှာပဲရနိုင်တဲ့ graphic setting တွေမှာ PUBG ဆိုလဲဂျာရိုပေါ့နဲ့ဆောက်လို့ရတယ်။ mobile လေးကျန်တော့ Ultra မပွင့်တဲ့အနေထားမှာတော့ရှိသေးတယ်ပေါ့။တခုဒီဖုန်းရဲ့အားနည်းချက်တခုပြောတာတကယ်လို့များ Ultra wide lens လေးထည့်ပေးလိုက်တဲ့ဟေ့ဆိုရင်တော့ camera ဘိုင်းအနေနဲ့ perfect ဖြစ်မယ်။ရတဲ့ selfie နဲ့ main camera ပါတာတွေကတော့ကျွန်တော်တို့လက်လေးကင်ပြီးငင်ငင်လေးရိုက်နေမယ်ဟေ့ဆိုရင်ရတဲ့ပုံထွက်တွေဟာ saturation ဖြစ်တဲ့ color အနေထားမှာရှိတဲ့ပုံရိပ်အရည်အသွေးတွေကိုရတာကိုတွေ့ရတယ်ပါတဲ့ငါတော့ mAh battery 33W fast charging ကလည်းကျွန်တော်တို့အတွက် personal usage သုံးဖို့အတွက်ကလုံလောက်တဲ့အနေအထားမှာရှိတယ်အဲ့တော့ Tecno fan တွေအနေနဲ့9သိန်းဝန်းကျင်မှာဝင်ရောက်လာတဲ့ Camon 20 Pro ကတော့တော်တော်များများ perfect ဖြစ်အောင် feature စုံအောင်ထုတ်ပေးထားတဲ့ဖုန်းတစ်လုံးဖြစ်တယ်လို့ပြောရင်းနဲ့ကျွန်တော်ဒီနေ့ unboxing လေးကိုဒီမှာလည်းအဆုံးသတ်ပါမယ်အားလုံး bye bye ပါခင်ဗျာ